မသက်အခန်းကြီး7မှာနော်ယေရှုနဲ့တပည့်တော်တွေကဟိုလေတော်ထဲမှာနော်သူသွားတဲ့ခါမှာဂျုံစဘာခင်းမှာတပည့်တော်တွေကတွေ့တော့သူလည်းဘိုက်စာနဲ့ဖွတ်စားတာပေါ့နော်အဲ့တော့ဖာရိရှဲတွေမြင်တော့တပည့်တော်တွေနေမပြောဘူးလားပေါ့နော်ဆိုတော့ဥပုံတွေကိုချိုးဖောက်တယ်လို့တပည့်တော်လည်းချိုးဖောက်တယ်သူရဲ့အရှင်သခင်ခွတ်တော်လည်းဘာမှပြောချိုးဖောက်တယ်လို့သူကစွတ်ဆွဲကြတယ်ဆိုတော့အဲ့ဒါသူဥပုံတွေကိုမဆောင်ထိန်ဘူးလားဆိုရင်တော့တကယ်တော့အဲ့ဒါခုနပြောတဲ့အတိုင်း36ကျမ်းမှာတစ်ချက်နဲ့မိပါဘုရားသခင်ပြည့်ညတ်တော်အရာလေတောက်မှာရှိနေတဲ့အရာတွေခုစားလို့ရတယ်အဲ့ဒီတိုင်းဆိုတော့ခုစားတယ်ဒါပြဿနာမရှိဘူးလေစပားရိတ်တာလည်းမဟုတ်လေလုတ်တာလည်းမဟုတ်ဘူးအဲ့ဒါကဥပုံတွေမကြည့်ဘူးဒါပေမဲ့ fire share တွေကခုန36ကျမ်းမှာနံပါတ်16အချက်မှာ reaping ဆိုတဲ့ရိတ်သိမ်းခြင်းအချက်မှာသူတို့ကကြီးနေတဲ့အရာပွင့်နေတဲ့အရာပေါက်နေတဲ့အရာအကုန်လုံးပန်းဖြစ်စေအရွက်ဖြစ်စေအသီးဖြစ်စေလုံးဝမစွတ်မခိုးရဘူးဥပုံတွေမှာတစ်ပင်မှာမတက်ရဘူးတစ်ပင်မှာတစ်သီးကျွေပြီဆိုလို့ရှိရင်အဲ့တစ်သီးဥပုံတွေမှာမစားဘူးနောက်နေ့မှာစားမယ်အဲ့လိုမျိုးချတာအဲ့ဒီခါကျတော့ယေရှုခရစ်တော်တပည့်တော်တွေအဲ့ဒါကိုဆွတ်စားမိတဲ့အခါမှာ fire share တွေတွေ့သွားတယ်ငါတို့ဥပုပ်ကိုချိုးဖောက်တယ်ဆိုပြီးတော့ပြဿနာရှာတယ်ပြဿနာရှာရင်မှာခရစ်တော်ဥပမာနှစ်ခုကိုဓမ္မဟောင်းကျမ်းထဲကယူပြီးသူတို့စုံပါတယ်နံပါတ်1ကကျတော့ယေဘရဟိတ်တွေကတဲ့ဥပုပ်နေမှာဥပုပ်ပြက်ပင်မယ်အပြစ်မသိဘူးလို့ပြောထားတယ်ဟာယေဘရဟိတ်တွေကဥပုပ်နေမှာဥပုပ်ပြက်ရင်တော့တကယ်တော့ဥပုပ်ပြက်ပြီဆိုအပြစ်တင်ပါပဲဥပုပ်ပြက်တော့လည်းအပြစ်မသိဘူးဆိုတာသူတို့ရဲ့36ကျမ်းနဲ့ရှင်းမယ်ဆိုရင်တော့ဥပုပ်ပြက်သွားလိမ့်မယ်ဘာကြောင့်ဆိုတော့ဓမ္မဟောင်းကျမ်းထဲမှာယေဘရဟိတ်တွေကိုဘုရားသခင်ကဥပုပ်နေမှာဆိုရှင်နှစ်ဆရစ်ပူဇော်ဖို့ပြောတာရစ်ပူဇော်ရဲဆိုတာဘာလို့ရလဲဆိုရှင်ထင်းတွေပေါ်မှာအသတိတွေကိုမီးရှို့ရတယ်အသားတွေကိုစားပြီးလို့ရှင်အဝတ်တွေရှို့ရတယ်ပြီးလို့ရှင်ခွက်တွေကိုဆေးရတယ်အဲ့ဒါကဖာရီရှဲတွေပြည့်ညတ်အရာလုပ်လို့မရဘူးဒါပေမဲ့အဲ့ဒါကဘုရားသခင်လုပ်လို့ရတယ်လို့ပြောတယ်စင်ပြေတယ်နောက်တစ်ခုအဲ့ယေဘရဟိတ်တွေပဲလုပ်လို့ရတယ်နော်အပြစ်မသိဘူးနော်အပြစ်မသိဘူးနောက်တစ်ခုကဒါဝိတ်ကားတဲ့သူ့ရဲ့အပေါင်းဖော်တွေနဲ့အရန်ပင်မန်းလာအပြင်ကနေပြန်လာဘုရားသခင်အိမ်တော်ဖြစ်တဲ့ဗိမာန်တော်ရောက်တဲ့အခါမှာယေဘရဟိတ်စီရတယ်ငါတို့ဘာစားစရာရှိတယ်လို့ပြောလိုက်တဲ့အခါမှာယေဘရဟိတ်ကဘုရားသခင်ရှိတော်မုတ်ကနေလွဲပြီးဘာမှမရှိဘူးလို့ပြောလိုက်တဲ့အခါမှာသူတို့ကဒါမှမဆိုင်တေးမှာဆိုတဲ့တန်ကြာစားလိုက်တယ်အဲ့တုန်းကလည်းအပြစ်မသိဘူးလို့ပြောထားတယ်ဘာကြောင့်မလို့အပြစ်မသိလဲဆိုလို့ရှိရင်တကယ်တော့အဲ့ခါကဝိပ္ပယကျမ်းအခန်းကြီး20မှာ4မှာဆိုလို့ရှိရင်အဲ့မုတ်ကယေဘရဟိတ်ကနေလွဲပြီးတော့ယေဘရဟိတ်အိမ်မှာမွေးတဲ့သူကိုယ်တိုင်မွေးတဲ့သူပဲစားရမယ်တပားမျိုးသားဖြစ်တဲ့အဲ့တဲ့အာဂန်မျိုးဖြစ်စေလုံးဝစားလို့မရဘူးလို့ပြောထားတယ်ဒါပေမဲ့အဲ့တုန်းဘာလို့စားလို့မရဘူးလို့ပြောထားလဲဆိုတော့တခြားစားစရာတွေရှိနေတယ်ရှိတာဒါကြီးကိုစားလို့မှအသက်ရှင်နိုင်မှာမဟုတ်ဘူးအဲ့ခါကျစားမယ်အခုကျတော့ဒါဝိနဲ့သူ့ရဲ့လူတွေအရင်ဆုံးမေးတယ်ဘာစားစရာရှိလဲဆိုတာမေးတယ်ဒါပဲရှိတဲ့ခါကျတော့ကျွေးလိုက်တာဒါကြောင့်အဲ့တုန်းလည်းအပြစ်မသိဘူးအပြစ်သိနေဆိုလို့ရှိရင်ဘုရားသခင်တရားစီရင်မှာပဲမဟုတ်လားဒါကြောင့်ဆိုအောစီမင်းလက်ထက်တုန်းကသူကိုယ်တိုင်ဂျေဘရဟိတ်ပုံစံမျိုးလုပ်ပြီးတော့ဗိမာန်တော်မှာတွားပြီးတော့လေမန်နဲ့တွားကိုးကိုတာတခါလေနူနာဆွဲသွားတယ်အဲ့လိုမျိုးလုပ်လို့မရဘူးဘုရားသခင်ဒါပေမဲ့အဲ့တုန်းအပြစ်မသိဘူးဒါကြောင့်ဆိုဒီနှစ်ခုလုံးကိုကြည့်ဂျေဘရဟိတ်တွေကလည်းအပြစ်မသိဘူးဒါဝိတ်ကစားတဲ့အခါမှာလည်းအပြစ်မသိဘူးအဲ့အပြစ်မသိဘူးဆိုတဲ့စီးမြင့်တွေကိုချပိုင်ခွင့်ရဖိုင်ရှယ်တွေမှာမရှိဘူးဗိမာန်တော်မှာလုပ်တဲ့စီးမြင့်တွေကိုခရစ်တော်ပဲချပိုင်ခွင့်ရှိတယ်ဒါကြောင့်ဒီအရက်မှာဗိမာန်တော်ထက်ပို့ပြီးတော့ကြီးမြတ်တဲ့သူရှိတယ်ခရစ်တော်သူတို့ပြောလိုက်တာနောက်တစ်ခုကကျတော့ရစ်ပူဇော်ခြင်းအကျင့်ထက်တော့တနာခြင်းအကျင့်ကိုနှစ်သက်တယ်ခုနကယေဘရဟိတ်တွေဥပုပ်မပြတ်ဘူးဆိုတဲ့အကျင့်ထက်ကိုဘာလဲဆိုတော့ဒါဝိတ်ကိုကျွေးလိုက်တဲ့အကျင့်တနာခြင်းအကျင့်ဘာကြောင့်လဲဆိုတော့တင့်ညီကအရန်ဆောင်မွတ်နေဆိုတော့ချင်းတင့်လက်ကိုမချုပ်တီးရဘူးလေဝါပြောစာကျွေးမွေးရတယ်လို့ဓမ္မထောင်းချက်ထဲမှာရေးထားတယ်ကိုနဲ့ဆက်ဆိုင်တဲ့သူကိုနဲ့မြတ်ချရမယ်ဆိုတော့အရာကိုယေရှုခရစ်တော်ကသူတို့ပြောပြတယ်ဒါကြောင့်မလို့အပြစ်မရှိတဲ့သူတွေအပြစ်မစီရင်တဲ့တပည့်တော်တွေအပြစ်ကင်းတယ်အပြစ်မရှိဘူးဒါကြောင့်မလားပြောဆိုတော့လူရတဲ့ဥပုံနဲ့အဖို့မဟုတ်ဘူးတနည်းအားဖြင့်သူတို့ချမှတ်ထားတဲ့36ချက်ကြီးကိုကြုံခံဖို့မဟုတ်ဘူးဥပုံတွေကလူတွေအတွက်ဥပုံတွေဆိုတာလူတွေကဥပုံတွေကိုစောင့်သိမ်းခြင်းကမလားဥပုံတွေကလူတွေမတည်ငြိမ်ခြင်းတွေကိုတည်ငြိမ်ပြီးတော့လေးတဲ့အနှောင်အဖွဲ့တွေချုပ်ဖို့ဒါကြောင့်မလို့လူသားဥပုံတွေအရှင်ဖြစ်တယ်ဥပုံတွေမှာရှိတဲ့စီးမြင့်တွေကိုသူပဲချပိုင်ခွင့်ရှိတယ်အဖခင်တော်နဲ့သူနဲ့အတူတကွအလုပ်လုပ်တယ်ဆိုတာဒါကြောင့်မလို့ဖာရီရှဲတွေရဲ့စီးမြင့်36ချက်ကအကျုံးမဝင်ဘူးဘာမဝင်ဘူးဆိုတာပြောလိုက်တဲ့အခါကျတော့သူကပို့ပြီးတော့ဒေါသထွက်သွားတယ်ဒါကြောင့်မလို့တကယ်ဥပုံကိုစောင့်သိမ်းတာခရစ်တော်မစောင့်သိမ်းတာဖာရီရှဲသူတို့ကဥပုံတွေဝန်လေးအောင်လုပ်တာပေါ့နော်ဟုတ်တယ်ဆရာโอเคဟုတ်ပြီမေကွန်းနံပါတ်9ကိုဆက်သွားမယ်နော်ဆိုတော့ယောဟန်ခန်းကြီး9မှာ38နှစ်ပတ်လုံးအနာယောဂဆွဲပြီးမှဟိုးရေကန်ပေးနာမှာနော်ဘယ်သူမှကဲမဲ့လူမရှိဘူးနော်တော်တော်ဒုက္ခရောက်ခဲ့တယ်အဲ့ဒါကိုသခင်ခရစ်တော်တွေ့တဲ့ခါကျတော့နေ့ရဲ့အိယာတို့ယူပြီးတော့ထသွားလို့သခင်ကအမိန့်ပေးလိုက်တာပေါ့နော်အဲ့ဒါကိုမြင်တွေ့တဲ့ခါကျတော့ယေရှုကဥပုံတွေကိုချိုးဖောက်တယ်ဆိုပြီးတော့လေဒီဆွတ်ဆွဲတာဆိုအဲ့ဒါကြတော့